အားလုံးမင်္ဂလာပါစီးပွားရ channel မှာကြိုဆိုပါရစေကျွန်တော်ထပ်အကာဆိုဖြစ်ပါတယ်ဒီနေ့ပြသမယ့်အကြောင်းအရာလေးကတော့ CSV file Excel file GPX file KML file KMZ file စရှိတဲ့ file မျိုးစားတွေကို QGIS ထဲကိုထည့်သွင်းပြသမှာဖြစ်ပါတယ်နမူနာ data အနေနဲ့ geometry အမျိုးအစား point ကိုအရိုးရှင်းဆုံးပုံစံနဲ့ရွေးချယ်ပြီးအသုံးပြုဖော်ပြပေးသွားမှာဒီနေရာအချက်လက်တွေပါဝင်တဲ့ CSV file မျိုးစားကို QGIS ထဲကိုထည့်သွင်းပြပါမယ်menu bar တွေက layer menu ဆိုတဲ့အထဲမှာ add layer ဆိုတာရှိတယ် add layer ရဲ့အောက်မှာ add delimited text layer ဆိုတဲ့ option ကိုကျွန်တော်တို့ရွေးချယ်ရပါမယ်ရွေးချယ်လိုက်တဲ့အခါမှာပထမဆုံးမြင်တွေ့ရတဲ့ file name ဆိုတဲ့နေရာမှာကျွန်တော်တို့ထည့်သွင်းအသုံးပြုလို့တဲ့ပြသလို့တဲ့ CSV file မျိုးစားကိုဘေးက browse ဆိုတဲ့ button လေးကိုနှိပ်ပြီးရွေးချယ်ပေးရမှာဖြစ်ပါတယ်ခုလို CSV file ကိုရွေးချယ်ပြီးသွားပြီဆိုလို့ရှိရင် file format ဆိုတဲ့အောက်မှာရွေးချယ်စရာအောက်မှာ CSV, separated value ဆိုတဲ့ option ကိုကျွန်တော်တို့ရွေးချယ်ပေးရပါမယ်ပြီးရင်ကျွန်တော်တို့ရဲ့ CSV ထဲမှာ latitude, longitude လို့ခေါ်တဲ့ linear အချက်လက်တွေပါဝင်တဲ့အတွက်ကြောင့်မလို့ geometry definition ရဲ့အောက်မှာ point coordinate ကိုရွေးချယ်ခြင်းအပြင်ကျွန်တော်တို့ကသက်ဆိုင်ရာ latitude field, longitude field တွေကိုရွေးချယ်သတ်မှတ်ပေးနိုင်ပါပါအဲ့တော့ဒီမှာ x field ဆိုတဲ့နေရာမှာ longitude ဆိုတဲ့ field name ကိုကျွန်တော်ရွေးချယ်ပါမယ် y field ဆိုတဲ့နေရာမှာ latitude ဆိုတဲ့ field name ကိုကျွန်တော်ရွေးချယ်ပါမယ်နောက်တစ်ခုအနေနဲ့ geometry CRS ဆိုတဲ့နေရာမှာကျွန်တော်တို့အသုံးပြုလို့တဲ့ coordinate reference system အမျိုးအစားကိုကျွန်တော်တို့ရွေးချယ်ရပါမယ်ဒီနေရာမှာတော့ကျွန်တော်က GCS အမျိုးအစားဖြစ်တဲ့ WGS 84 latitude longitude စနစ်3နဲ့ degree 3နဲ့စနစ်တစ်ခုကိုကျွန်တော်ရွေးချယ်ပေးထားပါမယ်ပြီးရင်ကျွန်တော်က add ကိုနှိပ်လိုက်ပါမယ်နှိပ်လိုက်တဲ့အခါမှာ close ကိုနှိပ်မယ်ဒါဆိုရင်ကျွန်တော်တို့ထည့်သွင်းလို့တဲ့ CSV တွေကဒီနေရာအချက်လက်တွေကို QGIS ထဲမှာယခုလိုမြင်တွေ့ရမှာဖြစ်ပါတယ်သူထဲမှာပါဝင်တဲ့အကြောင်းအရာအချက်လက်တွေကိုလေ့လာကြည့်မယ်ဆိုလို့ရှိရင် attribute တွေမှာဒီမှာ latitude longitude ဆိုတဲ့ field name တွေပါဝင်ပါတယ်ဒီ latitude longitude field name ကိုအသုံးပြုပြီး QGIS မှာသူ့ရဲ့သက်ဆိုင်ရာဒီနေရာတွေကိုဖော်ပြပေးခြင်းဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ KML file KMZ file အမျိုးအစားကို QGIS ထဲကိုထည့်သွင်းပြသမှာဖြစ်ပါတယ်ပထမဦးဆုံး menu တွေက layer menu ထဲမှာ add layer တွေက add vector layer ဆိုတဲ့ option ကိုကျွန်တော်တို့ရွေးချယ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးမြင်တွေ့ရမှာဖြစ်ပါတယ် source ဆိုတဲ့အောက်မှာ vector dataset တခုကိုရွေးချယ်ပေးရမှာအဲ့ဒီနေရာမှာကျွန်တော်တို့ထည့်သွင်းပြသလိုတဲ့ KML file အမျိုးအစားကိုကျွန်တော်တို့ဘေးက browse ဆိုတဲ့ button လေးကိုနှိပ်ပြီးကျွန်တော်တို့ကရွေးချယ်ပြသမှာအခုလို KML file ကိုရွေးချယ်ပြီးသွားပြီဆိုလို့ရှိရင်အောက်က add ဆိုတဲ့ button ကိုနှိပ်လိုက်ခြင်းအပြင်ကျွန်တော်တို့ပထမဆုံးတွေ့ရမှာက select item to add ဆိုတဲ့ KML file ထဲမှာပါဝင်တဲ့ feature အမျိုးအစားတွေကိုရွေးချယ်ပြီးတော့ပြသနိုင်ပါတယ်အခုတော့တစ်မျိုးတဲ့ place ဆိုတဲ့နေရာမှာ point 15ခုတစ်မျိုးတဲ့တွေ့တဲ့အတွက်ကြောင့်မလို့ဒီတစ်ခုကိုရွေးချယ်ပြီးတော့ကျွန်တော်တို့ add layer ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ပြီးရင် close ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် QGIS ရဲ့ map canvas မှာအခုလိုမျိုးမှန်ကန်တဲ့ဒီနေရာတွေကိုမြင်တွေ့ရမှာဖြစ်ပါတယ်အခုပြသမှာကတော့ Excel table ကို QGIS ထဲကိုထည့်သွင်းတဲ့နည်းပဲဖြစ်ပထမဆုံး menu bar တွေက layer menu ထဲမှာ add layer တွေကိုသွားမယ်ပြီး add vector layer ကိုကျွန်တော်ရွေးချယ်ရအောင် add vector layer တွေက vector data set ထဲမှာအခုလိုမျိုးထည့်သွင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ add ကိုနှိပ်လိုက်ပါမယ်နှိပ်လိုက်ရင်ကျွန်တော်တို့ QGIS ရဲ့ layer panel ထဲမှာ Excel table ဇာတ်လေးကိုအခုလိုမျိုးတွေ့ရမှာခုပြသမှာကတော့ GPX file ကို QGIS ထဲကိုထည့်သွင်းပြသမှာဖြစ်ပါတယ် GPS device တွေကိုအသုံးပြုပြီးကွင်းဆင်းကောက်ယူခဲ့တဲ့အချက်လက်တွေကို GPX file type နဲ့တင်ဆက်ထားတာဖြစ်ပါတယ်အဲ့ဒီ GPX file type အမျိုးအစားကို QGIS ထဲကိုထည့်သွင်းပြပါမယ် menu bar တွေက layer menu ဆိုတဲ့အထဲမှာ add layer ဆိုတာရှိတယ် add layer ရဲ့ဘေးမှာ add vector layer ဆိုတာကိုရွေးချယ်ပေးရပါမယ် vector data set နေရာမှာမိမိတို့ဒီထည့်သွင်းအသုံးပြုပြသလို့တဲ့ GPX file အမျိုးအစားကိုရွေးချယ်ရပါမယ်ခုလို GPX file အမျိုးအစားကိုရွေးချယ်ပြီးသွားပြီဆိုလို့ရှိရင် add ဆိုတဲ့ button လေးကိုကျွန်တော်တို့နှိပ်ရပါမယ်နှိပ်လိုက်တဲ့အခါမှာ GPX file ထဲမှာပါဝင်တဲ့ feature အရေးအတွက်တွေကိုအခုလိုမျိုးပြသနေမှာဖြစ်ပါတယ်အဲ့ဒီထဲမှာ waypoint ဆိုတဲ့နေရာမှာသူ့ရဲ့ feature အရေးအတွက်ကိုပေါ်ပြနေတာဖြစ်တဲ့အတွက်ထည့်သွင်းလိုတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုရွေးချယ်ပြီးကျွန်တော်က
add layers ကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်တဲ့အခါမှာ close ကိုပြန်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာသက်ဆိုင်ရာနေရာတွေကိုမမကန်ကန်ပြသနေမှာဖြစ်ပါတယ်ယခုရှင်းလင်းပြသခဲ့တဲ့အကြောင်းကတော့ CSV file, Excel file, GPX file, KML, KMZ file အစရှိတဲ့ file မျိုးစားတွေကို QGIS ထဲကိုထည့်သွင်းအသုံးပြုနိုင်ပုံအကြောင်းကိုရှင်းပြခဲ့တာဖြစ်ပါတယ်နောက်လာမယ့်သင်ခန်းစာအနေနဲ့ကတော့ဇယားပုံစံသိမ်းဆည်းထားတဲ့ပြင်ပမှာအချက်လက်တွေကို QGIS ထဲမှာရှိတဲ့အခြားသော GIS layer များနဲ့တွဲဖက်ချိတ်ဆက်အသုံးပြုပုံအကြောင်းပဲဖြစ်ပါတယ်အခြားသောစိတ်ဝင်စားဖွယ်ရာဗီဒီယိုသင်ခန်းစာများကိုလည်းစီးပူရ channel မှာကြည့်ရှုနိုင်ပါတယ်မင်္ဂလာနေ့လေးဖြစ်ပါစေအားလုံးကျေးဇူးတင်ပါတယ်